HIV virus bogo satin twishigebi, Budwe Santa Tudidana Pugere, Nober Suya Pintit Take Bampinyashin, Lek Montaniaha, Atashisakune Yema Kwelon Dwabi Pijong, Pintit Suya Tawan Shiduriga, Pio Jagebare. Pintit Sete Bampinyashin, Pamaka, Montaniaha, Bari Mushi de Quegama, Tangoya Shise Pilon Nimia Twin, HIV virus bo Shatui Kajin and Dwell, Budwe Nober Sugo, Natanshi Kunima. ပေးအပ်ချင်းချင်းခံခဲ့ရပါတယ်၎င်းသိပ္ပံပညာရှင်ဟာစေယုံတက်ရောက်ကုသမှုခံယူနေရင်းကွယ်လွန်သွားကြောင်းပါရီမြို့တော်စင်ကြေဘုံရက်ွက်များဆိုင်ရာမြို့တော်ဝန်နီယယ်လီစာဆိုင်ကဖေဗူလာ၁၀ရက်မှာ AFP သတင်းဌာနကိုအတည်ပြုခဲ့ပါတယ်။မွန်တာနီယာဟာဖေဗူလာ၁၀ရက်မှာငြိမ်းချမ်းတည်ငြိမ်စွာနဲ့ကွယ်လွန်ခဲ့ခြင်းဖြစ်ကြောင်းပြင်သစ်မီဒီယာတစ်ခုဖြစ်တဲ့ ဟိုမီယိုပက်တစ်ဆေးအမျိုးအစားကိုဦးစားပေး၍ပါကင်ဆန်ယောဂအတွက်ကုသရမှာသင်္ဘောသည့်အချိန်ထက်သွင်းသုံးစေရန်တိုက်တွန်းခဲ့တာကြောင့်နောက်နှစ်ပိုင်းများမှာ၎င်းရဲ့လှုပ်ဖော်ကင်ဘက်ဆေးသိပ္ပံပညာရှင်တွေကသူ့ကိုရှုတ်ချအပြစ်တင်ခဲ့ကြပါတယ်။မိသို့သောရှုတ်ချမှုတွေခံရပါစေ။မွန်တီယာနီဟာကိုဗစ်